ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့ပြည်မိုးလေဝသဒါသတင်းအခြေအနေတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတည်ရင်တင့်တင့်မှတိမ်ထူထက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတည်ရင်တင့်တင့်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေအထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းသတင်းသာရေးတိုင်းဒေသကြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ထုံရွာပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာတည်ရင်တင့်တင့်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းရဲတင့်တင့်ရှိပါမယ်။နောက်နေ့အတွက်ခမန်းချက်ကတော့သတင်းသာရေးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ထစ်ချုံရွာပါမယ်။ထူးခြားတဲ့ညပူချိန်ကတော့ဟာခါမြို့မှာ6ဒီဂရီစင်တီဂရိတ်နဲ့ပင်လောင်းမြို့ဖလန်းမြို့နဲ့မိုးကုံမြို့တို့မှာ30ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်တွေကတော့ညောင်မြမြို့မှာ 3.39 လက်မ၊ဘိတ်မြို့နဲ့ကော်တောင်မြို့တို့မှာ 3.34 လက်မစီလိုဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတဝိုင်းရန်ကုန်မြို့နဲ့အနီးတဝိုင်းနဲ့မင်္ဂလာမျိုးနဲ့အင်ဒီဝိုက်တို့အတွက်ဒီကနေ့ညနေအထိခမန်းချက်ကတော့တည်ရင်တင့်တင့်ဖြစ်ထွန်းပါမယ်ရှင်။ဟုတ်ကဲ့ပါဒါကတော့မိုးလေဝသဒါသတင်းချင်းတွေပေါ့။နောက်ပြောလဲဒီမိုးလေဝသဒီသတင်းချင်းနဲ့ပတ်သက်ပြီးတော့ဒါပေါ့နော်။မနေ့ကဒီယမန်နစ်မြန်မာစံတော်ချိန်ဒါတနာရီခွဲချိန်တိုင်းထွာချက်တွေရသလိုရှင်ဒီဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေဗီယာနဲ့ရဝန်းကဆက်လက်တည်ရှိနေပါတယ်။ဒီလိုမျိုးဒီအားကောင်းတဲ့လေဗီယာနဲ့ယမန်ကဆိုလို့ရှိရင်ဒါအိန္ဒိယနိုင်ငံတမီနယ်ဒူကန်ချေမြောက်ပိုင်းကိုဥတီရွေလျားပြီးတော့မုန်တိုင်းငယ်အဖြစ်ကိုရောက်ရှိနိုင်တယ်ဆိုပြီးတော့လဲဒါခန့်မှန်းထားပါတယ်